မနေ့ကရှင်ပြိုင်ကစားခဲ့တဲ့ထိုင်းလီတူပွဲစဉ်၈ရက်ပွဲစဉ်တစ်ပွဲဖြစ်ကျော်ကူကူရဲ့ Free United တင်းဟာစမူပရာကန်တင်းနဲ့ရှင်ပြိုင်ကစားသွားခဲ့ပါတယ်မြက်ခင်စိန်နဲ့နိနေချီဝေးกว่าနေတဲ့ကျော်ကူကူကတော့ပွဲကစားချိန်65မိနစ်မှာလူစားလဲဝင်ရောက်လာခဲ့ပါတယ်စမူပရာကန်တင်းဟာအင်ရှင်တင်းဖြစ်တယ်လို့ Free United တင်းဖက်ကိုပုံမဖိကစားနိုင်ခဲ့ပြီးဦးဆောင်ဂိုးလည်းရရှိထားပါတယ် Free United တင်းဟာချစ်ပတ်ဂိုးရရှိရန်အတွက်တိုက်စစ်မြေကစားလာခဲ့ပေမဲ့စမူပရာကန်တင်းရဲ့တံပြန်တိုက်စစ်ကိုထိန်းချုပ်နိုင်ခြင်းမရှိတဲ့ဖြစ်နောက်ထပ်ဦးဆောင်ဂိုးများထပ်မံပေးခဲ့ရပါတယ်ဝယ်ပြီးမှတော့စမူပရာကန်တင်းဟာ Free United တင်းကိုလုံးကိုဘူးရှိဖြစ်အနိုင်ရရှိသွားခဲ့ပါလေမြက်ခင်စိန်နီဝေးกว่าနေတဲ့မြန်မာတိုက်စစ်မှုကြော့ကူကူတော့မနေ့ညရှင်ပြိုင်ကစားတဲ့ပွဲစဉ်မှာပြန်လည်မြင်တွေ့ခဲ့ရတာပဲဖြစ်ပါတယ်ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်